နွေရသည့်ကျောင်းပိတ်ရဟာလူငယ်တွေအတွက်ကျောင်းစာသင်ခန်းတွေကနေအနားယူဖို့အပြင်ပြင်ပဘာသာရဲ့သင်တန်းတွေလေ့လာဖို့အခွင့်အရေးတစ်ခုဖြစ်ပါတယ်။အခြေခံပညာဆင့်ကျောင်းသားအများစုကတော့နောက်တက်မဲ့အတန်းတွေအတွက်ကြိုတင်ပြင်ဆင်မှုတွေနဲ့သင်ယူနေကြပါတယ်။ဒီသတင်းကိုတော့လူငယ်အသံအစီအစဉ်ကနေတင်ဆက်ထားပါတယ်ရှင်။နွေရတီဟာတနစ်တားရဲ့အပူပြင်းဆုံးကာလ3လတာကိုစာတင်သားလူငယ်တွေအားယူဖို့အတွက်ကြောင်းပိတ်ရက်ရှည်တက်မှတ်တာလို့ရှေ့ရခင်ကလေးကပြောစမှတ်ရှိပါတယ်။နွေရတီကြောင်းပိတ်ရက်ဟာလူငယ်တွေအတွက်ကိုယ်စိတ်ဝင်စားရဘာသာရက်တွေလေ့လာဖို့ဝါသနာပါရာပြင်ပတင်တဲ့တွေတက်ရောက်နိုင်ဖို့အခွင့်အရေးတစ်ခုဖြစ်ပါတယ်။ပတ်တန်ပြင်တဲ့တက်ချင်တဲ့ခီးသားချက်ဘာသာပြင်ပချက်ကြောင်းပိတ်ရက်သုံးလမှာဟိုခရီးသွားကြတယ်အေးလူရသည်ကျောင်းပိတ်ရက်ကိုအတုံးချရမှာအခြေခံပညာကျောင်းသားတို့ကတော့ကျောင်းစာမင်းပွဲတွေပြီးတဲ့နောက်ပိုင်းရက်တိုတရားစခန်းတွေကိုဝင်လာကြတာတွေကိုလည်းတွေ့ရပါတယ်။ဆက်တောင်ဖြည်းပြီးသားမကြသေးပါဘူး။တရားစခန်းဝင်ရတဲ့အကြောင်းရင်းကတော့ပြောဆောင်မွက်ဖြစ်ရင်လည်းအရင်ကစိတ်ကနာမငြိမ်းဘူး။ဖရားဆန်နဲ့ဒီငယ်ငယ်ငယ်ရောစာရည်လည်းမမြတ်မမီလည်းစိတ်လည်းတည်နေပါလေ။လူရသည်ကျောင်းပိတ်ရက်တွေမှာမိဘတွေအနေနဲ့ကလေးတွေရဲ့စိတ်ဆန္ဒတွေကိုမေးပြီးလက်ရောပေးဖို့လိုအပ်ပါတယ်။လက်ရှိပညာရေးရမိဘတွေအနေနဲ့ဆယ်တန်းထိကိုကျောင်းပညာရေးကလွဲလို့တခြားသင်တန်းတက်ရောက်မှုတွေကိုအားပေးမှုနည်းတာကိုလည်းတွေ့ကြရပါတယ်။ဒီငိုင်းစနေရဆိုလို့ရှိရင်ဒီအတော်များများကဒီကျောင်းစာတွေကိုထောက်ပြပေးတာ။ဈေးခွက်ရပေါ်မှာတနက်နေရာလည်းအများကြီးပေါ်တယ်။အများစုကလည်းတက်တဲ့ကိစ္စပဲ။ဒီထဲမှာဒီခစီကျောင်းမှာမိဘတွေကလည်းပါဝင်လာတယ်ပေါ့။အမကလေးတွေဘက်ကပြန်ကြည့်မယ်ဆိုရင်လည်းဒီမျိုးရဒီပဲနားရတယ်။အဲ့တော့ကောင်းတာကတော့တို့အကုန်လုံးတို့တို့ရဲ့စိတ်ဆန္ဒတွေကျောင်းစာသင်ခန်းတွေတင်မှာတနစ်တာကျောင်းသင်ခန်းစာတွေတင်ယူခဲ့ရတဲ့လူငယ်တွေအနေနဲ့ကျောင်းပိတ်ရက်ကာလအတွင်းမှာစိတ်ပန်းဖြေဖို့ခီးသွားတာတွေဝါသနာပါရပညာရက်တွေကိုစူးစမ်းလေ့လာခြင်းနဲ့ဆန္ဒတွေရှိကြပါတယ်။အခြားသင်တန်းတွေရောအကသင်တန်းတက်ချင်တယ်။အဆိုသင်တန်းတွေပါ Okay တက်ချင်တယ်။ကိုရီးယားသင်တန်းတွေမှာအမေကပို့ကျင်တော့မှာဖြစ်ဖြစ်ခုသင်တန်းတွေဒီသင်တန်းတွေတက်ချင်လူငယ်တွေရဲ့နွေရသီကျောင်းပိတ်ရက်မှာပညာရေးကိုလိုလားလို့နောက်တက်မဲ့အတန်းအတွက်ကြိုတက်ချင်နေတဲ့ကျောင်းသားလူငယ်တွေရှိသလိုတချို့ကျောင်းသားတွေကတော့မိဘတွေရဲ့သဘောရကျောင်းသင်ခန်းစာတွေမှာပဲနစ်မြုပ်နေရတဲ့အနေအထားမျိုးတွေဖြစ်နေပါတယ်ခင်ဗျာပညာရေးအတွက်တကယ်ဟိုအာတန်ငန်းငန်းဖြစ်နေတဲ့မိဘများရှိသလိုအဲသူတို့သားသမီးတွေတချို့သားသမီးတွေတချို့ကလေးတွေကလည်းဒီပညာရေးကိုလိုလားတဲ့ကလေးတွေရှိတယ်အဲ့ဒါမျိုးဆိုရင်တော့ပို့ပြီးတော့ကောင်းတာမိဘကလည်းဆန္ဒအာဒီတာပြင်းနေကလေးကလည်းလိုချင်တက်မှတ်မှုအကောင်းလို့ဆိုရင်ပို့ပြီးတော့